ကျွန်တော်ရဲ့မန်တရားတွေအားလုံးယုံကြည်ပုံခဲ့ပြီးတဲ့ကန်တရားတွေကိစ္စကဝချောင်းလိုက်ကြတော့လွယ်လွယ်ကူကူရောင်းလိုက်ကြတော့ရည်ရှိမှမလွယ်တဲ့အဖြစ်မင်းတို့ရည်ရှိမလွယ်တဲ့အဖြစ် Let me know Let me